ฮัลโหลแม่มิงลาวาแมนเชสเตอร์เดลี่นิวเฟเวอร์เพย์ใน YouTube แชนเนลอันนี้เปลี่ยนจุดสุดท้ายไปเลยทีนี้มันเข็นตัวพี่ไปตัวแม่ตัวเองจ้องอย่างเลยดีกว่าเราที่ไปเชียงเปียงเลยพี่แม่ลืมโยลิงกันแล้วเนาะแต่แม่ที่ไปเชียงกฤษณาเราที่พรีเมียร์ลีกยาดีซ่าเลยเชียงทีเนาะตัวเราว่าเว้ยสเลบีก็กันเดียวตัวแม่ลูเมย์สปอร์ตอันนี้พี่ก็ตัวเองทบทวนทางเลยเนาะကျွန်တော်တို့ဒီကာတာဆိုဘာရှိတ်ဂျက်ဆင်တို့ပြီးတော့ရှင်အမေရိကန်တဲ့ INU တို့ကုမ္ပဏီကနေပြီးတော့သူတို့တွေနောက်ဆုံးဇွန်လအတွင်းတော့ကမ်းလှမ်းခဲ့တာပေါ့နော်ဇွန်လအတွင်းကကမ်းလှမ်းခဲ့တာမှာကာတာဆိုဘာ၄တာသွားပြီးတော့သူတို့လိုချင်တဲ့အဲ5ဘီလီယံဆိုပြီးတော့အဲတောင်းတယ်ပေးတယ်ပေါ့နော်ကာတာဆိုဘာအကျွေးတွေပါအကုန်ရှင်းပေးမယ်ပြီးလို့ရှိရင်ဒီလူငယ်စီမံကိန်းတွေအဲပြီးလို့ရှိရင်အသင်းပထမအသင်းကြီးအသင်းကြီးရဲ့ facility တွေအစားဂျင်ကန်းတွေအစားပေါ့နော်အားရအစားအဆုံးသူတို့တွေတေချာအကျွေးတွေရှိသမျှဟာတွေအကျွေးတွေပါဆက်မယ်ဒီအခန်းတွေကိုပါတခါလဲပြင်ဆင်ပေးမယ်ဆိုပြီးတော့အဲသူတို့ထပ်တောင်းတဲ့10ဘီလီယံလောက်ထိဘူးပေါ့နော်သူတို့ထပ်ပေးရပေါ့ဒါမှမဟုတ်ဂလီဇာတို့ကဒီ United ကိုထပ်ပြီးတော့လဝါချင်းအုပ်ချင်တဲ့အတွက်အဲသူတို့ဇွန်လတုန်းကအဲကာတာဆိုဘာရှိတ်ဂျက်ဆင်နဲ့ဒီအမေရိကန်တထေးတို့ကမ်းလှမ်းခဲ့တာကိုအကြောင်းမပြန်တော့ဘူးပေါ့နော်သူတို့အကြောင်းမပြန်တော့ဘယ်နဲ့ဒီတိုင်းပဲထားလိုက်ပြီးတော့ဒီဟိုသူတို့ဘာမှတင်းပြန်တော့တင်းမပြန်တော့ဘူးเนาะအဲအကြောင်းမလို့လဲဒီအရင်တော့ဆိုရင်သူတို့တွေရဲ့ဒီအင်တာနက်လေးရတွေ့ဆုံခဲ့တဲ့ဟာတွေဆိုရင်ဒီဂလီဇာမီသားစုနဲ့ကာတာဆော့ဘာနဲ့ရဲ့တွေ့ဆုံတဲ့ဟာတွေက leak information အနေနဲ့ထွက်လာတာရှိရောเนาะဒါပေမဲ့ဒီကြားထဲမှာလုံးဝထွက်မလာတော့ဘူးအဲအကြောင်းမလို့မနေ့ကတင်းတပုတ် breaking news အနေနဲ့တက်လာတယ်တင်းတပုတ်ရှိတယ်ဒါ main sport ကနေပြီးတော့အဲသူတို့ကြီးညာပေါ်ပြထားတယ်ဗောနော်ပေါ်ပြထားတယ်ဒါလဲဆိုတော့ဒီဂလီဇာကတော့พรีเมียร์ลีกนี่ซ่าได้เฉยทีเว้ยถัดพี่แล้วตรุ๊ดนี่อุ้ชุบตัวออกมาเลยสวยตะบ่บ่เนาะจี้อ่ะล่ะเกลเซอร์ก็พรีเมียร์ลีกยาสีซ่าได้คําว่ายูไนเต็ดก็เฉยนี่ก้าวเลยส่วนไม่ย้อมတော့อูสรแล้วอณีท้าดองยောက်ตัวနိုင်เลยบ่เนาะอะจําไม่รู้แล้วดีกาตาร์เนี่ยโหตะชู่อิงมิดดิเนี่ยดีอเมริกันเนี่ยตะชู่อิงมิดดิยาส่วนตรุ๊ดอ่ะดีซ้วยมูมันมูนี่ရှိနေတယ်บ่เนาะပြီးလို့ရှင်ဟိုတိတ်ပြီးတော့ตรุ๊ดစိတ်ထဲမှာမကျင်냇တော့ဘူးบ่เนาะဒီเกลเซอร์ကย้อมမယ်ပြောပြီးတော့အဲပရီးမီးယားလိရာသီအစအထိအဲသူတို့တွေဆက်ပြီးတော့ထိန်းထားမယ်ဆိုရင်အဲယူနိုက်တက်ကအဲနိုင်နိုင်တဲ့အခြေအနေရှိရသူတို့ရဲ့လူဆင်းရယ်ကောင်းလာတယ်ဆိုရင်သူတို့ရဲ့ဒီရင်းနှီးမြှုပ်နှံမှုတွေထက်မြက်လာလို့ရှင်မရောတော့မှာဟိုသူတို့တွေကစိုးရိမ်နေပေါ့နော်အဲဂလီဇာယူနိုက်တက်အပေါ်စိတ်ပြက်မိရလို့တချို့သတင်းရင်းမြစ်တွေကကြားရတယ်ပေါ့နော်ဒီပုံစံအတိုင်းဆိုရင်ဂလီဇာကတော့ပရီးမီးယားလိရာသီအစမှာဆက်ပြီးတော့ဟိုလဝါကြီးအုပ်ထားမယ်လို့တာပြောနောက်ထပ်တောင်းမှသူလဝါကြီးထပ်အုပ်နိုင်မယ်နေသားရှိပါတော့အကြောင်းလို့သူတို့ဒီပိုင်ရှင်အပြောင်းလဲသတင်းလေးတွေကရက်တန့်သွားတာဖြစ်တယ်အဲဂလီဇာပဲဆက်ပြီးတော့အုပ်ချုပ်မှာပေါ့နောက်သတင်းလေးဘုံအနေနဲ့ကတော့ကျွန်တော်တို့လူငယ်ကိုသမားလေးကိုပါပေါ့နော်လူငယ်ကိုသမားလေးကိုပါဟိုကျွန်တော်ယူနိုက်တက်ပြိတက်တွေလဲသူခြေစမ်းပွဲတွေမှာကြည့်ရမှာပါနှစ်ပွဲကန်တာတကယ်ကောင်းတယ်ပေါ့နော်တကယ်ကောင်းတဲ့ကိုသမားပဲကျွန်တော်ဟိုဒုတိယရန်ကုန်သမားအုပ်တောင်ဒင်းဟာတာဆန်ရောင်းလိုက်လို့ရှိရင်ကိုဘကိုဟိုမရောင်းမင်းနဲ့ရန်ဒုတိယနံပါတ်1ကုန်သမားဖြစ်အောင်ထားစီချင်တာပေါ့နော်ဒါပေမဲ့အဲဒီနေ့မနေ့တက်လာတဲ့သတင်းရဆိုရင်ဒီကျွန်တော်တို့အမေရိကန်ကိုလိုက်ပါသွားတဲ့ခြေစမ်းပွဲကံမဲ့လူစင်းနဲ့မှာအာဆင်နယ်နဲ့23ရက်နေ့ကံမှာပေါ့နော်အာဆင်နယ်နဲ့23ရက်နေ့ကံမဲ့လူစင်းနဲ့မှာသူမပါခဲ့ဘူးပေါ့နော်သူမပါခဲ့တော့ဘာကြောင့်မပါလဲဆိုတော့ဒီကျွန်တော်တို့တတင်းရမန်တတင်းနေရကျွန်တော်တို့မေးတတင်းနေရပါတော့ဒီ United ရဲ့အမ်ယုံကြည်ရတဲ့တတင်းနေရဒီကိုဘားကိုအငှားချမှာပါတော့ကိုဘားကိုအငှားထပ်ပြီးတော့ချအောင်မယ်တတင်းရာဒီကုံဒီအငှားချအောင်မယ်လို့တတင်းရတဲ့အတွက်ကိုဘားကိုထားခဲ့ရလို့သိရတယ်ပေါ့နော်အဲကိုဘားကိုအငှားမချမယ်ねကျွန်တော်ဒါကျွန်တော် United ပြိတက်တယောက်ရဲ့ခန်းစားချက်ကိုပြောပြရပါတော့ကိုဘားကိုအငှားမချမယ်ねပေါ့နော်ကျွန်တော်ဒုတိယအရန်ကိုသမားအနေနဲ့တော့ထားစီချင်တယ်ပေါ့နော်ဂျပန်ကိုသမားဆူဇူကီကိုအော်ခေါ်လို့ရရင်လည်းခေါ်ပါတော့ခေါ်လို့မရရင်လည်းဘာမှပြောနိုင်မကိုပါလဲစီပါကီပါလဲကောင်းတယ်လို့သူရှိရတဖက်အတင်းရဲ့ president ကိုလည်းကောင်းကောင်းခံနိုင်တယ်ပေါ့နော်ကျွန်တော်တို့ lion နဲ့ပွဲမှာလီနဲ့ပွဲမှာမြင်ရတယ်သူဘောလုံးကောင်းကောင်းကင်နိုင်တယ်ပေါ့နော်သူရှိရလာလို့လည်းဒီ bias ကစားတဲ့နေရာမှာတော်တော်အဆင်ပြေတယ်ပေါ့နော်သူ့ကိုဒုတိယနေရာနဲ့ဟိုထားသိချင်တာအဲဆိုရင်တော်တော်အဆင်ပြေတော့တယ်အဲမှာတွေ့ကြုံနေရပြီအိုနာနာတို့ဘောင်နဲ့ပေါင်းပြီးတော့တွန်ဟီတန်တို့ဒင်းဟပ်တာဆန်တို့ကတော့ဟိုဒုတိယရန်ကုန်သမားဖြစ်မှုအဆင်မပြေဘူးပေါ့နော်အဲဒဲအန်ဒါဆန်ပြောင်းမှာဆိုတော့အဲပြီးတော့နောက်သတင်းတော့အိုနာနာပါနော်အိုနာနာကတော့ဒီနေ့အမ် official ကြီးညာလောက်ပါတယ် official မှာအမ်
ညနေ9နာရီလောက် United ရဲ့ကြီးညာညင်ကြပုံစံလေးပေါ့နော်ညနေ4နာရီ9နာရီအတွင်းဒါမှမဟုတ်ည7နာရီအတွင်းအဲ့လိုလောက်မှတရားဝင်ကြီးညာနိုင်နေပေါ့နော်သူကတော့အကုန်ပြီးသွားပြီအဲ Onana ရဲ့ဒီ official မကြီးညာခင်ဟာကအူနာနာကသူကတရားဝင်သူ့မှာစိတ်ရှိရဲ့စိတ်ခံကြတယ်လို့ပြောသွားပါဘောနော်တချို့ကစားသမားတွေဆို United ကတရားဝင်ကြီးညာပြီးမှသူတို့ရဲ့စကားသံတွေထွက်လာအောင်အခုကအူနာနာတရားဝင်မကြီးညာခင်ငယ်ရောသူ့ရဲ့စကားသံတွေကထွက်လာတာဆိုတော့သူဘယ်တော့မှပြောင်းချင်နေလဲဆိုတော့သိတာလာပါဘောနော်အဲ့တော့ဒီနေ့ညနေဒါမှမဟုတ်ညလောက်မှာပဲအူနာနာကို United Chelsea နဲ့တရားဝင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့အခုအထူးသတင်းအနေနဲ့မလို့ပြောပြတာပါအဲကျွန်တော်တို့ရဲ့ဒီမျှော်လင့်နေတဲ့ပိုင်ရှင်ပြောင်းလဲရတော့ဖြစ်လာဖို့မလွယ်ဘူးဘောနော်ဖြစ်လာလို့မလွယ်သေးဘူးဒီဂလီစာတို့ရဲ့လဝါကြီးအုပ်မှုအောင်မှာပဲဆက်နေနေရမှာပေါ့နော်အဲကြောင့်မလို့ဟိုပိုင်ရှင်ပြောင်းလဲဖြစ်မှကစားသမားတွေခေါ်မယ်ဆိုရင်အတွေးတွေကတော့မဖြစ်တဲ့တော့ပေါ့နော်အဲကြောင့်မလို့ဒီ United မှာရှိတဲ့ scout တွေတခြားဆိုင်းယာဖိုင်ယာ management လုပ်နေတဲ့ဒီပြားတွေကကိုလိုခေါ်ရမယ့်လူတွေကိုတခြားခေါ်ပြီးတော့ပဲဒုတိယရာသီအတွက်ကြိုတင်ပြင်ဆင်သင့်ပြီလို့အဲလိုဆိုကာတာဆော့ဘွားလာဖို့ဆိုတာဒီဂလီစာတို့ပေါ်မှာအရန်မိတည်နေပေါ့ဂလီစာတို့ကပြောတော့5 billion ပြန်နဲလို့ဆိုပြီး6 billion ဒီ6 billion ကြတော့လေဘာမှပြန်မပြောတော့ဘယ်နဲ့ဟိုကြောင်းလုံးပြန်တော့ဘောနော်သူတို့လိုချင်တဲ့လောက်ကိုကာတာဆော့ဘွားပေးတယ်ပေါ့ဒါပေမဲ့သူတို့ကယူနိုက်တက်ကဘယ်လောက်ထိငွေကြေးဝင်ဘယ်လောက်အတင်းကဟိုပြန်လဲပြီးတော့ဒါတိဆောက်လာတဲ့အချိန်မှာဗျအရင်တော့အောင်မြင်လာခဲ့တဲ့အချိန်နဲ့ဘယ်လောက်ထိအောင်ဒီကလေးစားတွေကပတ်စံအကျိုးမြတ်တာရနိုင်လဲဆိုတော့ပေါ်လွင်နေပေါ့နော်သူတို့တွေလက်လွဲလိုက်ရမှာသူတို့အခုထိသူတို့စိတ်ထဲမှာလက်မလွဲကျင်တဲ့စိတ်ဖြစ်နေတဲ့အကြောင်းမျိုးသူတွေမရောင်းကျင်သေးတာပေါ့နော်အမှန်ဆိုရင်သူတို့အကျွေးတွေအစကာတာဆော်မချက်မိမယ်လို့ပြောတာတောင်မှလက်မလွှဲကျင်ဘူးဆိုတော့ဒါယာဒီအစလောက်ထိကိုသူတို့တွေရသမျှကိုညှစ်ထုတ်ပြီးတော့ယူသွားအောင်မယ်ဆိုတဲ့ဘောပါရှိပါတယ်အဲကျွန်တော်ပြီးတော့ဒိုနီဖန်ဒီဗီပေါ့နော်ဒိုနီဖန်ဒီဗီကတော့သူ့ရဲ့နာခံနဲ့ပတ်သက်ပြီးတော့မနေ့ကအင်တာဗျူးမှာပြောသွားပါတယ်သူဒီလိုမျိုးခြေဆန်းပွဲလေးတစ်ပွဲဒါဆိုပေမဲ့လို့သူကိုပြန်သွင်းလိုက်ရတာသူ6လကြာနားနေတဲ့အချိန်မှာကိုပြန်သွင်းလိုက်ရတဲ့အတွက်ရန်ကိုပျော်ရွှင်မိတယ်ဆိုတဲ့ဘောပေါ့အဲလိုဆိုကျွန်တော်တို့လည်းဒိုနီဖန်ဒီဗီကိုအရန်မျော်လင့်ခဲ့တာပေါ့အရန်ကိုကြိုက်ခဲ့တာပေါ့နော်သူ့ရဲ့ဒီ short pass တွေပြီးလို့ရှိရင်နေရာလို့ space ရှာတာရန်ကောင်းတယ်ဆိုတော့သူ့ကိုမျော်လင့်ခဲ့တာပေါ့နော်ဒါပေမဲ့ဒီကစားကွက်တွေနီးပြပြောင်းလဲတွေနဲ့ပြီးလို့ရှိရင်ဒဏ်ရာရဲ့ပြဿနာတွေကြောင့်သူခြေဆွမ်းနေရကျွန်တော်တို့မျော်လင့်ထားသလောက်မဖြစ်လာဘူးပေါ့နော်အဲကြောင့်မလို့မနေ့ကတော့သူကခြေဆမ်းပွဲဆိုတာသိပါတယ်ပေါ့ဒါပေမဲ့သူ6လအကြာမှာပြန်ပြီးတော့ဂိုးသွင်းလိုက်ရတဲ့ feeling ကပေါ့နော်သူ့မိသားစုရောသူရောသူတို့တွေလုံးဝကိုပျော်ရွှင်ရတယ်ပေါ့နော်ကျွန်တော်သူ့ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့သူဘာမှမသိသေးဘူးပေါ့နော်သူကျွန်တော်နာဒဏ်ရာရပြီးတော့ပြန်လဲပြီးတော့ဒီကွင်းထဲကိုခြေဆတာတဲ့အခါမှာသူအကောင်းဆုံးပေးဆက်ကစားသွားမှာပေါ့နော်ဒါလောက်ပဲသူပြောပြီးတော့နောက်အနာဂတ်ကတော့ကျွန်တော်ဒီရာရာမရှိသေးပါဘူးလို့ပြောသွားတယ်ဆိုတော့သူ့ကိုကျွန်တော်တို့အရင်ခြေဆမ်းပွဲတွေမကစားခင်ကကြာတိရဲ့အတိုင်းပဲသူကတော့ဒီတန်ဟကတရာသီပေါ့နော်တရာသီလောက်ကိုသူ့ကိုဆန်ချိုနဲ့ဗန်ဒီဘီကိုတရာသီသူ့ကိုကျွန်တော်တို့ပေးကစားအောင်မယ်ပေါ့နော်အဲ့ချိန်မှာမှခြေဆွမ်းတကယ်ထင်တယ်လို့ကြီးမဖြစ်လာဘူးဆိုရင်တော့ဒါရောင်းထိုးတော့ပါမှာနော်ဆန်ချိုလို့ဆိုရင်လည်းအခုထိကျွန်တော်တို့ခြေဆမ်းပွဲမှာအားရမှုမရှိသေးဘူးပေါ့နော်ဒါကြောင့်နောက်ထပ်ခြေဆမ်းပွဲတွေနောက်ထပ်လာမယ့်ရာသီတွေမှာဘယ်လိုတိတက်ပိုကောင်းလာမလားဒေါ့မွန်တို့ကဆန်ချိုပြီးအေဂျက်တို့ကဗန်ဒီဘီတို့မျိုးဖြစ်လာမလားဆိုတာမျှော်လင့်ရမှာဖြစ်ပါတယ်ဒီနေ့နှက်ခင်းတရင်အတွက်လောက်ပါပဲအားလုံးကျေးဇူးတင်ပါတယ်